ခံကတော့ပြောပါပြီ။အမေရိကန်သမ္မတဟောင်းဒေါ်နယ်ထရန့်ကမိမိကိုယ်ကိုမိမိကာကွယ်ရန်နိုင်ငံသားအချုပ်ကိုလက်နက်ကန်ဆောင်ခွင့်ပြုသင့်တယ်လို့ပြောလိုက်ပါတယ်။တနက်သမားတို့အကြောင်းတက်ဆက်မှာဆီယမ2ဦးနဲ့ကလေး19ဦးသေဆုံးခဲ့တဲ့အစုလိုက်ပြုံလိုက်ဖြစ်ရဟာလက်နက်ကန်ဆောင်ခွင့်ရုပ်သိမ်းဖို့မဟုတ်ပဲမိမိကိုယ်ကိုကာကွယ်ဖို့လက်နက်ကန်ဆောင်ခွင့်ပေးသင့်တဲ့အကြောင်းရင်းတစ်ခုသာဖြစ်တယ်လို့ထရန့်ကပြောပါတယ်။မြန်မာ rifle အသင်း NRA ရဲ့နှစ်ပတ်လည်အစည်းအဝေးမှာမိန့်ခွန်းပြောကြားချိန်မှာထရန့်ကတနက်ကန်ရန်သိလျော်တဲ့အမေရိကန်တွေကို၎င်းတို့ကိုယ်တိုင်ကာကွယ်နိုင်ဖို့လိုအပ်တဲ့တနက်တွေကန်ဆောင်ခွင့်ပြုသင့်တယ်လို့ပြောပါတယ်။ဒူးစရိုက်မှုတွေရှိနေခြင်းဟာတရားဥပဒေကိုလိုက်နာတဲ့နိုင်ငံသားတွေကိုလက်နက်ကန်ဆောင်ခွင့်ပေးဖို့အကောင်းဆုံးအကြောင်းရင်းတစ်ခုပါလို့တက်ဆက်ပြည်နယ်မှာရှိတဲ့ Houston မှာကျင်းပတဲ့လူနထောင်လောက်တက်ရောက်တဲ့အခမ်းအနားမှာထရန့်ကပြောခဲ့ပါတယ်။ထရန့်ကကျောင်းတိုင်းမှာဝင်ပေါက်တစ်ခုတည်းသာထားရှိတဲ့ကြောင်းခိုင်ခဲတဲ့ခြံစည်းကိုတထုရှာဖွေရေးကိရိယာတွေအပါအဝင်ရဲရရှိတူသို့မဟုတ်လက်နက်ကင်ဆောင်ထားတဲ့အဆောင်တူထားရှိတဲ့ကြောင်းကိုလည်းအကြံပြုခဲ့ပါတယ်။တမနာဟောင်းတော်နဲ့ထရန့်ကဒီကိစ္စတွေကောင်းတယ်ဖော်ဖို့ငွေကအဓိကမဟုတ်ဘူးဗျ။လုံချင်စိတ်ရှိဖို့ကသာအရေးကြီးတာပါ။အမေရိကန်ကယူကရိန်းကိုဒေါ်လာ30လောက်ကူညီနိုင်တယ်ဆိုရင်ဒီကိစ္စကိုလည်းလုံကုန်လုံနိုင်ရမှာပါဗျာလို့ဆိုပါတယ်။ရှေးဆိုလိုတိုင်းလက်နက်ကင်နဲ့လူစိုးကိုတားဖို့တခုတည်းသောနိလန်ကတော့တနက်ကင်ထားတဲ့လူကောင်းတူဖြစ်နေဖို့ပါဆိုပြီးထရန့်ကထလောင်းပြောပါတယ်အခုနှစ်တွင်အမေရိကန်မှာဖြစ်ခတ်မှုပေါင်း214မှုဖြစ်ခဲ့ပါတယ်